အားလုံးပဲမင်္ဂလာပါဗျာဒီဗီဒီယိုလေးမှာတော့ဒီ home tag ကနေပေါ့နော်ဒီ font အုပ်စုကိုဒါလေ့လာကြမယ် Okay font အုပ်စုဆိုတာကတော့ဘယ်နေရာမှာသုံးလဲဆိုရင် document တစ်ခုဖန်တီးတဲ့အခါမှာ font ကမဖြစ်မနေသုံးပြီးရပါတယ်လောလောပြောရင်စာရိုက်မဲ့အခါပေါ့နော်အဲ့လိုစာရိုက်တဲ့အခါမှာလေဆိုရင်ဒါ font ရွေးပြရမယ်ကိုကြိုက်နေတဲ့ font ပေါ့နော်အဲ့တော့ကိုကဘာ font ကိုသုံးမလဲဆိုရင်ဒီနေရာလေးကိုဒါနှိပ်ပြီးတော့ရွေးပြီးလို့ရပါတယ်ဒါဒီထဲမှာပါတဲ့ဒါ font တွေဖြစ်ပါတယ်မိမိကြိုက်နေတဲ့ font တွေမြန်မာလိုရိုက်မယ်ဆိုရင်ဒါမြန်မာတွေကိုရွေးပြီးပေါ့နော်အင်္ဂလိပ်လိုရိုက်မယ်ဆိုရင်ဒါအင်္ဂလိပ် font တွေကိုရွေးပြီးအဲ့တော့အင်္ဂလိပ် font ဆိုတော့အများစုသုံးတာတော့ဒီ Times New Roman နဲ့ Arial နဲ့ပေါ့နော်အဲ့တော့ Times New Roman ကိုသုံးများတယ်ဒါဆိုရင်ဒါအင်္ဂလိပ်စာတွေပေါ်လာမှာဖြစ်ပါတယ် Okay အခုနောက်ပိုင်း Unicode တွေကိုသုံးတယ် Unicode ဆိုတာတော့ပြည်အောင်စု font ပေါ့နော်ဒီပြည်အောင်စု font သုံးမယ်ဆိုရင်ဒါအင်္ဂလိပ်မြန်မာပြောင်းရတာတွေတည်ကူသွားပါပြီအဲ့ဒါကတော့ဒီ font ရွေးပေးတဲ့နေရာပဲဖြစ်ပါတယ်ဒီပြင်ကျွန်တော်နာမည်ရကြည့်လိုက်မယ်နော်ဒါ font ရွေးပြီးတော့ရိုက်လိုက်တယ် show job Okay အဲ့တော့ဒီ font ရွေးပြီးဆိုရင် font size ကိုသတ်မှတ်ပေးတာကတော့ဒီမှာဒါ font size ပေါ့နော် font ရဲ့အရွယ်အစားကိုကြိုက်တဲ့နံပါတ်ကိုထားပြီးတော့သတ်မှတ်ပေးလို့ရပါတယ်အဲ့တော့ font size ကိုသတ်မှတ်ပေးတာဖြစ်ပါတယ်โอเคဒီ B ဆိုတာဘာပြောရလဲဆို B ဆိုတာတော့ဒါ bow ပေါ့နော် bow ဆိုတာဘာလုပ်တာလဲစက်လုံးကိုသူကထူပေးတာမူလရှိနေတဲ့စက်လုံး size ထပ်ပို့ပြီးတော့နည်းနည်းထူပေးလိုက်တယ်ကြီးပေးလိုက်တာပေါ့အခုဒီ B ကိုထားခြင်းနဲ့စာကို select မှတ်မယ် select မှတ်ပြီးတော့ဒီ B ကိုနှိပ်လိုက်တာနဲ့ဒါစက်လုံးနည်းနည်းထူလာခဲ့တာဒါကိုဆိုလိုတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ I ပေါ့နော်ဒီ I ဆိုတာကတော့ italic ဆိုတာဘာလို့တာလဲဆိုတော့စလုံးကိုစောင်းပေးတာဒီ I ကိုနှိပ်လိုက်တာနဲ့ဒါစလုံးကဒီမှာအဆောင်းဒီဇိုင်းဖြစ်သွားတာဖြစ်ပါတယ်ဒါဆိုရင်ဒီမှာစလုံးအဆောင်းဒီဇိုင်းဖြစ်သွားနောက်တစ်ခုကဒီ U အောက်ကမြင်းချောင်းလေးနဲ့ပုံကဘာလို့တာလဲဆိုရင် underline မြင်းသားပေးတာဒီ U ကိုနှိပ်လိုက်တာနဲ့အခုဒီရေးထားတဲ့စလုံးရဲ့အောက်မှာမြင်းချောင်းသားပေးမှာဖြစ်ပါတယ်โอเคဘေးကဒီမြားလေးကဘာလဲဆိုရင်အဲ့မြင်းချောင်းရဲ့ style ကိုဘယ်လို style နဲ့အသုံးပြုပေးမလဲဆိုတာကိုဒီမြားလေးကိုနှိပ်လိုက်ရင်ဒီမှာနှစ်ချောင်းတားမလားနောက်က dotted line နဲ့တားမလားစရှိသဖြင့်ပေါ့နော်သူ့ရဲ့ပေးထားတဲ့ format တွေကအားတွေနဲ့သုံးပြုလို့ရပါတယ်ကိုလိုချင်တဲ့မြင်းချောင်း design တွေတော့ဒီ more underline ကနေသွားလိုက်ပါသွားပြီးတော့ဒီ underline style ဆိုတဲ့နေရာမှာကိုကြိုက်နေတဲ့သူပေးထားတဲ့ဒီ line တွန်းလေးတွေကိုစရှိသဖြင့်ပေါ့နော်သုံးပြုလို့ရပါတယ်โอเคပေးလိုက်ပါနော်ဒါဆိုရင် line တွန်းလေးဖြစ်သွားအဲ့တော့ဒီ U ထဲမှာဒီမှာ underline color အောက်ကမြင်းတားထားတဲ့ line ရဲ့ color အရောင်ကိုလည်းသတ်မှတ်ပေးလို့ရ automatic ဆိုရင်တော့အမဲရောင်ပေါ့နော်အဲ့တော့ကိုကဒီကြိုက်တဲ့အရောင်ကိုဒါဒီထဲကနေပြီးတော့ရွေးချယ်ပြီးတော့ဒါအသုံးပြုပေးလို့ရပါတယ်စာရှိတည်းပေါ့နော်ဒါကတော့ underline ပေါ့နော်အဲ့ဒီ underline ရဲ့သဘောတဘာဝကိုဒါနားလည်မယ်လို့ထင်ပါတယ်နောက်တစ်ခုကဒီဘာလဲဆို ABC strike through ဆိုတော့ဒီစလုံးရဲ့အလယ်မှာမြင်းဖြတ်ပြီးတယ်ဒီကောင်ကိုနှိပ်လိုက်တာနဲ့ဒါစလုံးရဲ့အလယ်တက်မှာရိုက်ထားတဲ့စာကြောင်းစာလုံးတွေရဲ့အလယ်တက်မှာသူကမြင်းဖြတ်ပြလိုက်တာဟုတ်ပြီဒီမှာနော်စလုံးရဲ့အလယ်တက်မှာဒါမြင်းဖြတ်ပြလိုက်တာဖြစ်ပါတယ်အဲ့တော့ bold italic underline ဒီ
strike through လို့ကိုဒါပြောပြခဲ့တာဖြစ်တယ်ဒါသင်ခန်းစာကိုကွန်ပျူတာကိုလေ့လာနေတဲ့လူတွေအနေနဲ့ဒါအခြေခံချက်လေးတွေပေါ့နော်ဒါယူသုံးလို့ဒါဘယ်ဟာဆိုရင်ဘယ်လိုဖြစ်တယ်ဆိုတာကိုဒါသိရှိနားလည်မယ်ထင်တယ်နောက်တော့ဒီဘေးကဒီ A ဆိုတာဘာလို့လဲဆိုတော့ grow form ပေါ့နော် grow form ဆိုတော့ grow ဆိုတာကကြီးအောင်လုပ်တာ form ကိုကြီးအောင်လုပ်တာအခုတော့စလုံး size ကိုကြီးပြီးတာဒီမှာဒါကိုနှိပ်နေရတဲ့ auto စလုံးကကြီးလာဖြစ်တယ်တစ်ချက်နှိပ်ရင်သူက2ရခိုင်font size 2စတိုးလို့ရပါဘော2စမဟုတ်ဘူး font size နံပါတ်2ထပ်ထပ်ပေါင်းသွားတယ်နော်အဲဒီမှာနောက်ဒီဘက် A အသေးလေးကျတော့သူက shin font ကိုသူကဘာလုပ်ပြီးပြန်ပြီးတော့သေးပြီးနော်ဒါတော့ font အကြီးအသေး auto ဒီလိုတဲ့ဟာကိုတော့သွားပြတာဖြစ်ပါတယ်โอเคဒါဆိုရင်ဒီ A အကြီးနဲ့ A အသေးလေးရဲ့ပုံစံကိုနားလည်မယ်ထင်ပါတယ် A ဆိုတော့ grow font လေးမှာဒီဟာလေးကိုမောင်းထောက်လိုက်တာနဲ့ဒီမှာ grow font ဆိုပြီးတော့အောက်မှာပေါ်လာတယ်နောက် A အသေးလေးကိုမောင်းထောက်လိုက်တာနဲ့ shin font ဆိုပြီးတော့ပေါ်လာတာဖြစ်ပါတယ် decrease the font size ကို short ချပေးတယ်ဒါက grow font increase the font size ကိုတိုးပေးfont size ကြီးရပါတော့ font size ကိုကြီးအောင်လုပ်တယ် font size ကိုသေးအောင်လုပ်တယ်နောက်တစ်ခါဒီဟာလေးကပါလဲဆိုရင် set secret ဆိုတာကဘာလို့လဲဆိုရင်သူကအခြေတင်ချာတွေပါတယ်မှာတော့ရှိတယ် lot 2လို့ပါရိုက်တဲ့အခါမျိုး2ဆိုတဲ့ဟာလေးကိုအောက်ခြေကိုရောက်တော့ဒီဟာလေးနဲ့လောက်လိုက်တာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ရရမယ်တင်ချာရိုက်တဲ့ဟာပါနော်အဲ့လိုကြည့်လို့ဟုတ်ပြီဒါကြည့်ရဒါကိုပြန်ဖြုတ်လိုက်မယ်နော်ဒါကိုပြန်ဖြုတ်လိုက်မယ်ဟုတ်ပြီအဲ့ဒီနော်အဲ့တော့ lot အဲ့ဒါတိတောင်ဆင်းရတယ်โอเคဒီမှာ lot 2လို့ရလိုက်တယ်ဒီ2လေးကိုဒီအခြေမှာရောက်ချင်နေဆိုရင်ဒီ set separate ဆိုတာလေးကိုနှိပ်လိုက်တာโอเคဒါဆိုရင် lot 2ပါဟုတ်နော်နောက်ကကျွန်တော်တင်ချာရိုက်တယ်ပါဝါတွေပေါ့နော် square လို့ရိုက်ချင်နှစ်ကလေးကိုပေါ်ရောက်ချင်တယ်ဆိုရင်ဒီ super secret ကိုသုံးမှာဖြစ်ပါတယ်โอเคဒီ super secret ကိုနှိပ်လိုက်တာနဲ့2လေးကပေါ်တက်တာဖြစ်ပါတယ်အဲ့တော့အလွယ်မှတ်ရမှာဆိုရင်ဒါလေးကိုမောင်းထောက်ကြည့်လိုက်တယ်နဲ့ပါဆိုအင်္ဂလိပ်စာလေးနဲ့ဖော်ပြပေးတယ် set secret ဆို create small letter below the text field line အောက်ခြေမှာ small letter လေးကိုပြောင်းပြရဖြစ်တယ်ဒီကောင်ကကျတော့ super secret ကကျတော့ create small letter above the line or text above ပါတယ်နော်အဲ့တော့ text ရဲ့ above အထက်မှာနော် small letter လေးကိုပြသပေးတာဖြစ်ပါတယ်โอเคဒီဗီဒီယိုလေးမှာတော့ဒါဒီလောက်နဲ့နားရအောင်ဗျာနောက်တဲ့ဗီဒီယိုတွေမှာလည်းသင်ခန်းစာတွေကိုကျွန်တော်နဲ့အတူဒါလေ့လာကြရအောင်ဆက်ပြီးတော့ဒါစောင့်မျှော်ပေးကြပါအောင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်